Yang itu pertama di dalam Tanji di Apopi Suma Panya Atu Tanji Yang itu pertama di Tuh Tanji di Tuti Memiliki ini Apopi Terima kasih yang lima lagi kami Ayah Sini Sopi Yang lain Sini Jalani Tersanya yang maha tata dhamma bimana bimya wira mati Dulu wajah tadi
Cuando nos va a venir una acción, mi niñito, que solo a Jesús, que mi chi, lo que me atén, taya ya hombre, mi taz, canípido, ya no más le llama, jota, mi te tocó mi hogar, te saña ya, mahanta, tana, te ma, pedi malo, chi, chi, mi amigo, te ma, ti, lo que me chate, te va, poco mi jota, mi te ma, le llama, ya no me. ผู้สอนนี้ตัวเองนี้จะสังฆาติสีเอาไว้มีตาสัญญามาตัสสัญญามหาตนะธรรมะเป็นมันจะมีอยู่ด้วยมาติดอยู่ในใจใจควรเรามีมาตมาในเทมองค์เทตาคนในในโลกอาจิสุยเวพระองค์มีญาณไว้สักหนึ่งลังนี้ตัวเองเนี่ยตาจีก็จะยุ่งเนี่ยมันมาเนี่ยมาตัสสัญญามหาตนะธรรมะเป็นมันจะมีอยู่ด้วยมาติดอยู่ในใจใจ ก่อนนั้นมีบ้านนับบ้านชุดตั้งหลักว่าฉันต้องอาศัยอยู่ยังคงมีเพื่อนคนเดียวตาลีลันลิปุ่มเอาเงินตุกิ้งคิดเองไม่ได้สัญญามาแต่สัญญายามหาตาตาจะมาเป็นมหายานจะได้อาการจะขันเลยอยู่นี่แหละนวากรรมอะไรเราไม่จางาเต้ในเวลาที่บ้านยาอาศัยอยู่ยังคงมีอาการจะมีเงินสัญญาคนนี้อุ้งสองเงินหมดตัวเองมาแต่มีมาไว้หมดจ๊อตา มองไว้ขันจบมีตาสุญญามาอุ้ยยิ่งปฏิสังนั้นเป็นเรื่องที่เรียกว่าธรรมะที่เราไม่จัดเต็มธรรมะชีวิตของเราเป็นนี้อุศิตุมิเกนีโดยเยี่ยมยาอาจิสุเยเอียวดีใจเลยตาจีโกรีมิโอนีตาโกเมียงวิตมียามะมันลีลีลุย ช่วยอุยนาช่วยใจมีตาสัญญาการนี้ดีหรออิดมาลันนี่มองว่าจะเจ้าไหนที่เสวยสิ่งต่อธรรมะสารีย่อมจะอ่อนสองอาการจะขันเรียนยี่เดนว่าธรรมะที่เราไม่จัดเต็มเตียมันน่าสนใจจะสังหารเต็มอยู่แต่ร่างที่มันยังเชื่อมีนุตุนั้นสักการะตุ้งตัวต้องมุดจ้าวอะไรธรรมะเสด็จเราอย่างก็มีอย่างตลาดความมีอยู่ในคุณในจอดตุ้งเขียนเอาแต่มีมุมมองสิ เองมุมมองจอมีนาสัญญามาอุยมีนาเป็นนับเป็นนี่เลยนะว่าธรรมะที่เราเรียนจะตัดได้แต่ว่ายังคงมีอย่างหลายความมีอยู่เนี่ยจะตัดได้ก็ตรามีเป็นเนื้อเสียงดีกว่าตรามีเป็นเนื้อเสียงเยอะหรือดูดันสักการะบูชาต่อมุขจาวาเลยแต่บางลูกศิษย์มีอันนี้เด็กว่ายันนี้ยาวิธีที่มาเตียนนะเตียนใจเอาใจเอาไปตรงนอกอันนั้นก็มีบ้านนี้ก็มันมาสวยงามเยอะเลยอย่างที่เราเรียนอันนั้นด้วย พอนิมยานเจสุสะพอใจยามีแต่ยังกันแล้ววัดจุดดูดันอเมียสวรรค์อนุโมทนาแต่ยังรอดีวัดจุดดูดันอเมียสวรรค์ส่วนแต่ยังรับเชื่อเวลาจะมีเจสุสัยอะไรตัวเราไม่ตัวอาลุงก็ตัวเราก็ตัวอาตั้งแต่เราวัดดูขามา เมียนมาจากลุงยาวสี่เจเนสันนั่นเนี่ยที่เดียบเป็นชีวิตสัตว์เด็กลุงมาอย่างนั้นเนาะแล้วเราอ่านลุงตัวเราเองดูที่นี่สุนัขสองหมาอยู่ในที่จ่าเร่รสุสิงห์นั่นเนี่ยที่บอกว่าเราอ่านลุงเนาะที่สัตว์เนี่ยเราแต่มาเป็นงานเราผู้ดูเชิงชีวิตเนี่ยแต่มาสารีโยกีเจ้าสังดอกลุงชีวิตเนี่ยที่จ่าเร่ก็มีตัวเมียวี ตอนที่นี่เลยมีด้านสัญญาณเด็กว่าตัวอาลุงก็สัญญามหาธรรมะแต่มาเป็นงานที่ตัวเราต้องเท่าที่อุยยังปฏิทินไปครับที่เราเท่าเราดูปฏิทินอันนี้เราเท่าเยี่ยมีอันนี้เราเท่าตัวด้านสกัดผู้สอนชาติตอนนั้นเราจะสิ้นเลี้ยงมาลูกอายาสวรรค์ในธรรมะมีมีสวรรค์ในเดิมดูด้านสกัดผู้สอนไปจ้าเลยตัวอาลุงก็ตัวเราเองอย่างที่เราพูดมันมีสัญญา พยายามที่จะเอาจิตนำเข้าไปสู่ร่างกายตรงนี้เราจะเอาไปยังสิ่งนี้อันนี้ตรงนี้เราจะเอาไปยังกับอะไรสุดนั่นสัตว์ยังกับนั่นมันจะบูชาพอดีเนี่ยบูชาพอดีเนี่ยพยายามสิ่งเหล่านี้จะถูกคนเรียนที่สามที่ตัวแต่เดี๋ยวว่าวิญญาณอารมณ์อะไรแบบที่สามที่จริงเนี่ยแต่พยายามที่จะเอาจิตเรียนนั่นมันดีที่เจ ทุกคนเลยทศปีนี้คนเดียวแต่ว่าวันนี้อาลุงคนเดียวปฏิเสธนั่นแหละทศปฏิเสธนั่น
ဒါမြေလောကလုံးကတော့ဘုရားကလည်းကြည်ညိုတယ်ကိုယ့်ကိုယ်ကိုလည်းတနာတယ်ဆိုရင်ဘာတိအောင်လို့ ਆ ဘုရားပါဘုရားပါဒါကတန်းစားဗုဒ္ဓဘာသာစစ်စစ်ကြီးကြီးဖြစ်ချင်တယ်ဆိုရင်လည်းဘာတိအောင်လို့ရမယ်ဘုရားပါဘုရားပါဒါကတိဗုဒ္ဓဘောဓိယံမုတ်တော်မောစီယံနဲ့မုတ်တော်မောစီယံဆိုတာကဘုရားရှင်ကိုယ်တော်မြတ်ကြီးဒီသူကိုယ်တိုင်လည်းအုန်နာတိဒုက္ခကလွန်မြောက်ခဲ့တယ်လို့ယောဂီတို့ဘုံဘုံတို့အားလုံးကလည်းအုန်နာတိဒုက္ခကလွန်မြောက်စေခြင်းတယ်ဒီကနေ့သုဏကဆွမ်းမအလုကအလုမမြတ်ကြတဲ့ဒေါ်စုစီနာသံတဲ့ဘုရားဒီနေ့ဓမ္မစာရီယောဂီကျောင်းသားသူရှိမပညာတဲ့အမြဲတမ်းတို့တော်လေးတို့မောင်မောင်များနဲ့တို့အားလုံးကအမိပါညီကောင်မဆွေတော်ပြတော်အလုကအလုမများကျောင်းသားကျောင်းမများတို့ယောဂီတို့ရောစင်များနေ့စဉ်နဲ့ညယောဂီတို့သူတော်ကောင်းကိုစွန့်နေတယ်များဒါနတိလဘာဝနာတွေကိုစွန့်နေတယ်များပြုစုအားထုတ်ကြတယ်ဆိုတာလေဒုက္ခရောက်ခြင်းလားဒုက္ခလွတ်ခြင်းလားဒုက္ခရောက်ခြင်းလားဒီကနေ့ဆုံးမရည်ပြည့်တဲ့ဒေါ်စီစီလာတန်းရဲ့အသက်90ပြည့်ပြည့်ဝန်းနေမြင်လားအကြိမ်မှတင်အပြင်ဒါအရိယသစ္စာနာဓတမနံဆိုတဲ့အတိုင်းဒီကနေ့ဝန်းနေမှာအရိယသူတော်ကောင်းကိုတိအပ်မြင်အပ်တဲ့သစ္စာတရားကိုတိအောင်မြင်အောင်နာကျမ်းမှတ်တာပွားများအထုတ်ခြင်းဒီလည်းပဲဒါမင်္ဂလာတပါးလို့ဒါဘုရားရှင်ကိုလိုမြတ်ကြီးကအရိယသစ္စာနာတတနံဆိုတော့မှမင်္ဂလာတုတ်တရားမှာဟောတာတာမရှိလားရှိလားရှိပါဘူးရှိတယ်ဒါကြောင့်ပြီးတော့ဒုစုစီလာတန်းကဒီကနေ့ကိုလိုမြတ်တယ်မိဘများကိုလည်းပဲဒါဒီကနေ့ဝိညာဉ်မင်္ဂလာပြည့်နေနေပြီကိုလိုဘာဘီနီဥပါဒနာမင်းညီရောအမသာရှိတာပြီးဝန်လုံးတွေကိုလည်းပဲအာယုပြီးတော့မှရညာပါစေဆိုတော့မှဒါကုသိုလ်ကောင်းမှုပြုကြတယ်ဒီလိုပုဂ္ဂလိကဓမ္မစာရိယောဂီကျောင်းသားကုသိုလ်ရှင်ကြီးများလည်းတမိပြုသွားပဲဝန်လုံးတို့မိဘများကိုယေရှုမှတ်တာပြီးတော့မှဝန်လုံးတို့မိဘများတာတုအလုံးမရဏခောဆုနယယတ္ထနာနိုင်ခန္ဓာစာရုပ်ပေါ်ညာအိမပြီးတော့မြတ်ကောင်းမှုကိုအမြဝေစေခဏအတွင်းတာဓုတာဓုတာဓုရေလို့တာဓုဘုရားနာတုံးရင်ခေါ်ဆိုပြီးလွတ်လပ်မှတုံးတန်သောချမ်းသာကိုရရှိခံစားစံစမ်းနိုင်ပါစေခြင်းအကျိုးမှာရေမတ်သမှုအာယုံပြုပြီးတော့မှဒီကနေ့ဝိနည်းမင်္ဂလာအတိုင်းမှာဂါရဝစာနိဝတ္တစာတန်တုတိစာကလေးညွတာကာလေနဓမ္မတဝနံဣဒံဒါနိသဓမ္မစရိယသညာတကနိသသင်္ဂောအနာဝဇာတိကမ္မနိဣဒမေကလမုဒ္ဓမံ။ဟောဒီကနေ့ငွေနိမင်္ဂလာအတိတ်မှာဒါနိသသုံးတန်စေရနာသူစင်လန်လောဒေကံဝိညာဉ်သူနိုင်စေတဲ့ဟော။ကုသိုလ်ကောင်းမှုတွေပြုလို့အများကံပေးသုံးနံစေရနာသူစင်လန်လို့ဘေကံဝိမြအလူနိုင်စေဓမ္မစကိုနှုတ်စိတ်ချမ်းမမိုင်မနဲ့သူစရိုက်တရားကိုကျင့်ပါလေကာယကံစိတ္တမနောကံထင်းထင်းဆောက်ရှောက်တဲ့ဤပညာအကောင်းဆုံးဖြစ်တဲ့ဝိပဿနာခန္ဓာဉာဏ်ရအလုပ်တဲ့ကြိုးစားပြီးပွားများအထုတ်နေတာမိမိရဲ့ကာယကံစိတ္တမနောကံသူစရိုက်တဲ့ကိုမရောက်ဘဲနဲ့သူစရိုက်တရားကိုကျင့်သုံးနေတယ်ဆိုရင်လွယ်ပါမလားလွယ်ပါဘူးဗျာဓမ္မစရိယင်္စညာရကင်္စတင်တော်ဆွေမျိုးဤကိုဒီကမ္မဒန်နဲ့သင်္ခါတရားဖြင့်ချီးမြှောက်လေပစ္စယနုကဟဓမ္မနုကဟပစ္စည်းလေးပါးဖြင့်ထောက်ပံ့ခြင်းပြီးတော့ဓမ္မဖြင့်ထောက်ပံ့ခြင်းကတောဝါနပရိသတိကိစ္ဆံဝါနပရိသတိကုလဝန္တစိရတိတ်တာယေသံအနုတ္တတိ။ဩငါတို့ကွယ်လွန်သွားတဲ့အခါအထဝမနပေတနံငါတို့ကွယ်လွန်သွားတဲ့အခါမှာဇေယတသာရိသမီးတွေဆွေတွေမျိုးတွေကငါတို့ကိုကုသိုလ်ကောင်းမှုပြုပြီးတော့အမြတ်တပိဝေပေါ်ရလိမ့်မယ်လို့ကိုယ်လည်းပုဂ္ဂိုလ်တွေကမျှော်လင့်ကြတယ်။အဲ့လိုမျှော်လင့်ချက်ကိုဒီကနေ့သာသနာ့ဘိက္ခူကြီးတွေတော်စုစီလာတန်းတို့
ဒီကနေ့သစ္စာနေယမဟာရဏဓမ္မပိမနကုသိုလ်ရှိခြင်းများတဲ့ဘုရားဓမ္မစာရီယောဂီเจ้าဆောင်တော်ကုသိုလ်ရှိခြင်းများပြညာရဲ့သာဏတကကြူးနေဝေအမတ်ရဲ့ဒလိလိသံဒလိလိတို့အစရှိရတဲ့ဒလိလိတို့တော့ကုသိုလ်ကောင်းလို့လားတော့ပြုခန္ဓာကြအများကြီးပြုလို့ကြပါမယ်အဲ့တော့အညာတံပြေးပြည်တဲ့အချိန်မှာသစ္စာဉာဏ်ရှင်ပြီးတော့မှအညာတံပြေးလို့ရလူမြတ်ဝေလျင်ဉာဏ်လေးရှင်တယ်ဉာဏ်လေးရှိပြီးတော့အညာတံပြေးလို့ရဉာဏ်မပါလို့ကိလေသာရောဆွက်ပြီးတော့မှဝမ်းနဲ့ဖလက်နဲ့မိုးကြီးချမ်းမာနဲ့ဤကြီးနေတဲ့တွေ့ကြာပြီးတော့အညာတံပြေးလို့ရကွယ်လွန်တဲ့ပုဂ္ဂိုလ်တွေသာဒုက္ခမခွန်မရှာကျွတ်တယ်လို့ねဒါလေးသိတိထားကြအောင်လို့ချက်စီပါเนาะအဲ့တော့သူများဆွတ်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 လိုက်တာသူများလမ်းပြဆွတ်ဆွတ်လိုက်တာသူများဘာကြီးနေကြဆွတ်ဆက်ပြောက်ဆွတ်အဘိတော်ဒုက္ခနာပါတယ်ထုံးစံအတိုင်းသာရှေ့သူတို့ညံမချက်ဆွမ်းပြီဆိုတဲ့အတိုင်းဟိုရှေ့သူတွေလုံးလုံးကလိုက်လို့နေတာနီးပညာတကယ်နေစနစ်ကိုပိုင်ပိုင်နေတာတိပြီးတော့မှမလောက်တတ်ချင်လုံးတဲ့အောင်လည်းပဲတိတိကျကျဂဂနန္ဒဟောပိပြဝိဒါရဆရာမကောင်းကြီးတရားလို့လည်းနာယာကောင်းမှတူကြတုံးတာပါတော်တော်များများပြီးကပြစ်တာများတယ်။ဘာလေးတူလူကထေလူလည်းပြီးကပြစ်ဝါဇလူလည်းပြီးကပြစ်ဘာလူလူပြီးကပြစ်အဲ့တော့ဘုရားရှိခိုးတော်မြတ်ကြီးကအေးစနေကြပါဠိနဲ့ကဘုန်းကြီးတို့မဟာကဏ္ဍဆိုတော်ဘုရားရှိခိုးစနေကြဘုံနမကံကြောင့်လည်းမှာ2082မှာ၄ခုတက84 85 86 87 88 89 90ခုနှစ်နဲ့ဆက်တိုက်ခုလိုသာသနာ့ဘောင်းနဲ့နေခဲ့ဆာယောက်တွေပါသူတွေကဘုန်းကြီးတို့ခုနှစ်နဲ့လုံးလုံးမှာဘယ်တော့ကြီးကြီးတဲ့ချမ်းသာတဲ့ပုဂ္ဂိုလ်ကြီးရယ်လားလို့ဆုံးကတ်ကဘုန်းကြီးတို့နေခဲ့တဲ့တက္ကန်တက်ဆောင်မှာဆိုရင်ဒါတကယ်နိုင်ငံတော်အကြီးကြီးနေနဲ့ဆုံးကတ်ကြတာသမရာကြီးလည်းဆုံးလာတာဝင်းကြီးချုပ်လေးခေတ္တတိုင်းမှုလေးပြည်သူကျောင်းကုန်းတယ်လေလို့မျိုးစုံပုဂ္ဂိုလ်တွေလာတော့သူကြတာနဲ့စနစ်တကျဟင်းလေးခွက်တဲ့ဘဝဘာလို့ရှိနေမှာလဲမပင်နန်းစီချင်အချားကြတော့နေရာမှာလည်းတာလန်ပြုเสียရှိဟင်းလေးခွက်ဆိုတာအာလုံးတွေတင်းတင်းလျော့ပတ်ပြီးတော်ပြီဆိုကြရရစားနိုင်တော့ဘယ်လောက်ဆိုရပြီခန္ဓာကိုယ်ဘယ်လောက်ဆိုထိန်းနိုင်ပြီသူတော်ကောင်းလို့ကိုလုံနိုင်ပြီစားတင်နိုင်ပြီစားချနိုင်ပြီတရားမှန်နိုင်ပြီတရားအထုတ်နိုင်ပြီဒါကြောင့်ဘုန်းကြီးတို့မောကုတ်မန်းနဲ့မုံရမုံစရာကိုတောင်းတာသိပြီးတော့ဘုမောကုတ်မြတ်ဆိုရင်နှစ်ပေါင်းဘုန်းကြီးတည်ထောင်ခဲ့တာဒါနှစ်စိတ်ကျော်ခဲ့တယ်အခုရံမောင်ကတော့တစ်နှစ်ပဲရှိစားဘာလို့တည်ထောင်တာတစ်နှစ်နဲ့ဒီရိတ်ကဘူးစာတိကောင်းတဲ့တနည်းနဲ့ရှင်းလာတနည်းနဲ့ရှင်းလာအတွင်းနဲ့မှာလာပေါင်း20အတွင်းနဲ့မှာအခုလိုတရားစကားတွေကျင်းပနေဘုရားလိုအားလုံးတော့ဟိုတရားဓမ္မတွေရဲ့ပူကြီးပါကုန်ဆောင်ဆောင်မှုဓမ္မရဏိဒီပဒကုသလကဏဘန္တာဤအသိကြီးရဲ့အသိဝင်လူရှင်ညာနဲ့အသိနောက်အကျိုးတော်ဆောင်များရဲ့ဆောင်ဆောင်မှုအခုလိုသုဏကသောမအမှုကဓမ္မများနဲ့ဓမ္မစာရိယောဂီကျောင်းဆောင်ကုသိုလ်ရှိခြင်းများအထွေထွေကုသိုလ်ရှင်ကြီးများရဲ့ကုသိုလ်ပတ်ကိုဆောင်ဆောင်မှုနဲ့တူပါမြန်မြန်ဆန်ဆန်ကိုရည်နှစ်တို့အတွင်းနဲ့မှာတရားစကားနဲ့၅ချိန်တိုက်တယ်ကိုကြီးကျင့်မှန်တယ်ပါဘီအချိန်နဲ့အချိန်နဲ့မှာလည်းလောကီဘုံအားကျော်၄၀၀၄၀၀တရားနဲ့မှာဆိုရင်ချက်ချက်တက်နဲ့လောကီ၈၀၀ကိုကြီးတို့လက်ခံပြီးတော့ဆောင်ရွက်ပေးနိုင်ခဲ့ပါတယ်ဒါလည်းပဲဒီတရားသမားတွေဘုံကျေးဇူးပါအဲ့ဒါကိုကြီးတို့ပြောချင်တာနာနာပြည်ကအားတချို့ကလည်း6ကွက်ကျွေးနေတယ်ခုနှစ်ကွက်ကျွေးမလွတ်ကြပါနဲ့ကွယ်။ဟောသာသနာပြည်တယ်ဆိုတာလေလူအပ်တဲ့လောက်ပဲကောင်းပါလေ။အားလုံးလည်းပဲတင့်တင့်လျောက်ကမြတ်တာကိုစားတာလည်းအစဉ်ပြေတယ်။အခုဆိုကြရုပ်တို့ဟင်းလေးကွက်လေးကွက်နဲ့ဝင်လို့စီမံခံလေးကသူမွေးပြတာပေးတာရုပ်တို့အားလုံးအစဉ်ပြေရလား။ပြေပါရဲ့။အစဉ်ပြေပြေလေးနဲ့ဖြစ်အောင်ဝင်လို့ကျွေးမယ်ခဏတမ်းမေးတယ်။အလို့ရှိလူမလေးလည်းစီချမ်းချမ်းသာသာနဲ့ကျူစီခြင်းနဲ့မပင်နဲ့မပင်မန်းစီခြင်းလူရှိမှာဒီကိတ္တိယရှားဖျားလည်းနည်းနည်းလေးခက်ခက်ခဲခဲလေးလည်းရှိတယ်။ဒါကြောင့်လူတန်းကြတဲ့ပုံပေါ်ရလည်းရှိလို့ပြုတာတဲ့တိလို့ပြုကြရ
ြတာများတယ်အာရုံကခက်ခဲကြတယ်ဒါကြောင့်ဒုက္ခနဲ့တာဝန်မှာစစ်စစ်ဆက်ဆက်ကလေးနဲ့မယုံတဲ့နာမယုံမဖိတ်တဲ့နာမပဲမပေါက်တဲ့နာမပေါက်ပါအောင်ဒါထင်းထင်းဆောက်ရှောက်တော်ဒီမနေ့မှကောင်းကောင်းလေးတော်တော့မလုံတာတို့ကစိတ်နဲ့ခံကမှုကောင်းကောင်းလေးနဲ့ကျူသာဆန္ဒကြရမယ်နောက်ဘုံဘုံရဲ့ဒုတိယဥဒ္ဒရာလေးဆိုတာလဲကိုယ်တိုင်ကိုယ်ဥနာကိုယ်နိုင်ရသူကိုယ်တိုင်လည်းချက်ချက်တနာဒီချက်ရိပ်ပြည်ကိုဟာနာပါလာတဲ့ကြောင့်ယောဂီပုံမှာစေစံမေတ္တာကလည်းဘုရားကလည်းကြီးမားတယ်ကိုယ်တိုင်လည်းပဲဓမ္မပါလေကိုယ်တည်းကိုယ်တိုင်တရားရည်နာတဲ့တရားရည်အထုတဲ့ယောဂီပုံမှာသိစေနာထားတာယောဂီတွေအားလုံးကသုံးဆောင်လို့ဟိုခါလာတုံ့ပြန်မှုနဲ့အားလားတော့သူများကြီးလို့လေဒါပီတိတွေဖြစ်ပြီးတော့နေတဲ့ကစားဘုံရဲ့ယုတ်တိအားလားတော့ဆောင်လာကြတယ်သူတို့ပြန်မောဟချုပ်တန်းလိုက်တာဗျာစီမံချုပ်တန်းလိုက်တာဗျာလူရှင်လူမလေးလည်းသာခေါ်ပါလေဗျာသူတို့ဒုတန်းမိနိုင်လို့သူတို့လည်းစီမံမိနိုင်တာဗျာအဲ့တော့ဟိုကောင်းကောင်းဒီယုတ်တိလည်းချမ်းချမ်းသာသာမြန်မြန်တက်ကမေရရှိရေတော့ဆောင်တော့ဟောအလူရှင်လူမလေးနဲ့လည်းပဲအော်ပြည့်ပြည့်စုံစုံနဲ့လူရတာဝန်နေတာကြည်နုလို့ဝမ်းမြောက်ဒါကပုပ်ပေးဝဒန္နံသူနော်တဏ္ဍစိတ်တံတာတိဓာတ်တော်အတ္တနောတုံးတန်စေတနာဆိုတာလေမလူမရှိဘုံမှာလည်းဝမ်းမြောက်ပန်းတာဖြစ်နေရမယ်လူနေတဲ့အချိန်မှာလည်းဝမ်းမြောက်ပန်းတာဖြစ်နေရမယ်သူ့ပြီးသွားရင်လည်းဝမ်းမြောက်ပန်းတာဖြစ်နေရမယ်အဲ့လိုကာနာသုံးပါးလုံးကဝမ်းမြောက်မှုတရားတရားပိဋိပြာပြီးတော့ပြုတန်းတတ်မယ်ဆိုရင်ဘဝအစမှာလည်းပဲဒါအတက်အစိတ်လေးမှလည်းအကြီးဝါချင်းချာနေပြီဒုတိယအလန်လက်ကမြတ်အတက်50ချင်းမှလည်းကြီးဝါချင်းတာဆိုတော့နောက်ဆုံးလောကီပြုတဲ့ဥစ္စာတာကောင်းနေဆိုတဲ့အတိုင်းနဲ့အတက်50ကတတရဲ့အတက်60ပြည့်နေမှလည်းပဲဒါဘာပဲပြောပြောသိဆုံးကြည့်တတ်အောင်တော်မှကျဉ်းမြတ်မှချင်းချင်းသာသာနဲ့မိကောင်းဆွေကဆရာကောင်းတပါးကမိကောင်းဖတ်ကောင်းကားကောင်းကမိကောင်းတွေနဲ့တိုက်တိုင်းဝန်ဝန်နဲ့တွေ့ပြီးတော့သူတော်ကောင်းတရားတွေနာကျမ်းမှတာပွားများအတူပွင့်ရတယ်ဘဝတက်တန်းတက်ချာတော့ချမ်းချမ်းသာသာနဲ့နေဝင်ရကြတယ်အရွယ်၃ပါးလုံးမှာညီညွတ်မြတ်တာလေအဲ့ဒါအရွယ်၃ပါးလုံးညီညွတ်မြတ်တာလေအကျိုးပေးတယ်ဆိုတာကစေတနာ၃တန်ပြားချမ်းမြေပြုတန်းတယ်လို့ဒါကြောင့်ဒါနဲ့စသုံးတန်စေတနာဖြစ်စေလို့ဘိကံဝိညာလူနိုင်စေကိုနှုတ်စိတ်ချမ်းမမှန်မှန်နဲ့ဒုစရတရားကိုရှင်းမာလေတဲ့ဒါကြောင့်ဟိုချွတ်ချတော့ဟိုသူတဲ့ခါမှာမြင်သိတာတော့မလူခင်မှာတော့အာတက်တက်ချွတ်ချတယ်လူတန်းနေတဲ့အချိန်မှာတစ်ခါတလေကြတော့ဟိုပုထုဇဉ်ရဲ့သဘာဝပေါ့ဗျာတပတ်ကလည်းပုထုဇဉ်အလူကံပုဂ္ဂိုလ်လည်းပုထုဇဉ်အလူဝေပုဂ္ဂိုလ်လည်းပုထုဇဉ်စိတ်မှန်ခံွားရပုဂ္ဂိုလ်ကလည်းပုဒုဇဉ်ဆိုတာကတလေကြတော့ပုဒုဇဉ်ဆိုရင်စိတ်တိုင်းကြာမှုလေးတွေလူခွက်အားပေါ်လေးတွေရှိနေတယ်။အဲ့ဒီရှိတဲ့အခါမှာဘုလူရှင်ကနံပါတ်1အရေးကြီးဆုံးကဘုလူရှင်ကစိတ်ထားတာပုံအရေးကြီးတာ။အများကြီးစိတ်ထားတာရပါတယ်။ဒီနေရာမှာစိတ်ကလေးကွက်သွားလို့ရှိရင်မုံစစေတနာရဲ့အကျိုးပေးရတယ်နဲ့အာဘဝရဲ့အနေမှာအခက်အခဲတွေပေါ်တော့တွေ့ရတယ်။ဒါကြောင့်အရွယ်သုံးပါးလုံးကအခက်အခဲမဖြစ်ရတဲ့အောင်လို့စေတနာသုံးတန်ပြထားတာပဲ။ဟာတူကြတယ်လေဘုလူကမှစဉ်းစားပေါ့။ဟုတ်လူကြီးရဲ့အခါကြရမှာငါကွယ်လူသားလူလိုက်တာငါတို့မရှိမရှိနေလို့ရတာစိတ်ဆမ်းမအောင်ဘာမှလည်းမလုပ်ပရိယတ်တွေလည်းမလုပ်ပရိပတ်တွေလည်းမလုပ်သူတော်ကောင်းတရားတွေမပွားများငါတို့ဆောက်တာဆောက်ရတာမှုကုန်တဲ့လို့ပါမလူကြီးတွေကစဉ်းစားဒီနေရာမှာလည်းမလဲပရိယတ်တိလားပฏิပတ်တိလားပရာဟိတလားဘာကလားတိုက်ပြီးပြီးကျူးပြီးလားစဉ်းစားပေါ်မလူကြီးစဉ်းစားလူ ima နာတာမဖြစ်စေနဲ့ရှင်ရှင်ကအဲ့ဒါဥစားကမြတ်တက်လေအလိုပါလားလေနောက်အကျိုးပေးတယ်ကမြတ်ဖြစ်သွားတတ်တယ်ဘာကြောင့်လဲတော့အဲ့ဒါအပရစိတယ်လေအပရတူပြီးတဲ့နောက်ကလာမှာတရားတရားချွင်ရင်သွားလို့ဒါကြောင့်သုံးဏစေရနာပြုစင်လဲလို့ဘေကံဝိညာဉ်နိုင်စေကိုနှုတ်စိတ်ကြမ်းမမိုင်မှနဲ့ဒုစရတရားကိုကျင်းမာလေသူစရတရားကိုကျင့်ရမယ်။ပြီးတဲ့အခါကျတော့လေဆွေမျိုးတွေကိုပြစ်ဒါနနာနဲ့သင်္ဃာတရားဖြင့်ကျင့်ရလေ။တန်စင်ပြင်းမြူလူလူကြည့်တဲ့ဘုရားတောင်းနေ။ပြုတဲ့အခါမှာလည်းအပြစ်ကင်းသောအနာဝဆာတိကံမာနိ။အပြစ်ကင်းသောအလုကလောပဲ။အပြစ်ကင်းသောလောကလူစဲချိန်မှာကိုခန္ဓာညာမှာဆက်ဆိုက်စေ။ညာမကိုရင်တဏှာဝင်ရလေဒုက္ခပဲ။ဒါကြောင့်မြတ်စွာဘုရားကလေဖျားပြောင်ချိရတဲ့နာမသုံးကြီးရဲ့ချက်ကတိန်နောတာရီယံသူကိုယ်လည်းဝတ်သုံးပါးကဘုံများဖြစ်လို့တတဝဝိညာဉ်အားလုံးကို
ဘယ်ကလူများဆင်ကျင်တာလဲဘုရားမှာကလူများဆင်ကျင်တယ်ဒီနေ့အာသုရှိကတမ်းတွေကတော့အာလုံးသောယတိယဝတိတိမှာလူယောဂီများတို့အရှင်သမများဇမ္မာဇမ္မာများအာတော်ဒီဒီလို့မြင်လို့အပါဝေးပေါ့နော်တို့အာလုံးသောသူတော်ကောင်းတို့ကုသိုလ်ကောင်းမှုပြုတဲ့အခါမှာလေအာလုံးပဲကြည့်ကြတာကဝိလေခြင်းမလားဝိချွချင်းမလားအဲဝိချွချင်းစဉ်ဆိုရင်တော့တို့အားလုံးဝိချွချောင်းလောက်ကလောက်တာမလုံလားလုံလားအဲဝိချွချောင်းအလုံးဆိုတာကခန္ဓာပေါ်ဘာယမိတို့အမယ်အဲဒါကြောင့်လက်ရှိသူနေတတ်နေတဲ့သောစီလာတန်တို့ခန္ဓာပုံမို့ခန္ဓာတို့အားလုံးယောဂတွေရဲ့ခန္ဓာကြီးရလေပရိစ္ဆတ်သမုပ္ပါဒ်လို့ရဆိုနေ့ကွယ်ဘယ်ကွယ်လဲဟုတ်နေ့ကွယ်ဆိုရင်ခန္ဓာဘယ်နှပါတိမလားမစ္စမမလားပစ္စမနဲ့ပဲခန္ဓာ၅ပါးကအကြောင်းတရားလားအကျိုးတရားလားวิปากาเด้เอจุบิโมละบาเรดอวิปากาบาเรอจุบิละเปรอขันธ์5บาโอจินนาจินเปจินทีละนิสิณเนี่ยบะลောက်จินบะลောက်สิณบะลောက်จินบะลောက်มุบะลောက်ปุสุปุสุบะลောက်ยุยะจินญาอีขันธ์บรมนาเรทุเนจินเนไก่เกเกเรยาเรอัมเมกุเรเอเรลุตะจินเนต่ำเนเอเนนิสิณเนอะญะละอนิสสะขันหาอุล่ะอะอนิสสะขันติยะละเปจอมะโลဝေဟိနေဆက်ခံရလို့ပါလေတော့နေဆက်ခံရလို့ပါလေတော့ဒါကြောင့်ရတဲ့ခန္ဓာကြီးကဝိပါကနေတိုင်းနေဆက်ခံရလို့ဝေပေါင်းလိုက်တော့ဝိပါကဝေအဲ့တော့လက်ရှိခန္ဓာဥနာတိဘောကပြပြဒုက္ခသစ္စာဝိပါကဝေအဲ့တော့ဒုက္ခရောကတော့ပြုတဲ့အချိန်မှာလေပြုတဲ့အချိန်မှာဘုခန္ဓာညာဝဆွဆိုင်ဆွဲရှင်များရတယ်ဘုရားမလို့ဒီလက်ရှိခန္ဓာအိုနာတိဘောကဖြစ်ပြနှိစ္စခန္ဓာရတဲ့အဲ့ဒီခန္ဓာဝိပါကဝဒုက္ခသစ္စာကြီးကိုကိုယ်ပိုင်ဉာဏ်ဖြင့်ထိုက်တန်ပြီးကိုယ်တိုင်တည်တည်ဖြစ်ပါလေ။ဒါရင်သစ္စာစီလာကံခန္ဓာပုံမနကနာယောဂရဲ့ခန္ဓာကြီးရဲ့နေ့စဉ်နဲ့များနှိစ္စခန္ဓာရလို့ဘာဝကြီးလဲဝိပါကဝဘာဝကြီးလဲအသစ္စာလေဒါဒုက္ခကောင်းကုသိုလ်ကောင်းမလို့တာလေဒုက္ခရောက်ခြင်းလို့လားဒုက္ခကလွတ်ခြင်းလို့လားဒုက္ခရောက်ခြင်းလို့လားဒုက္ခရောက်ခြင်းလို့ဒုက္ခလွတ်ခြင်းလို့လားဟဲ့ဒါကြောင့်ဒုက္ခအလုပ်တော်ကောင်းလို့ဒုက္ခကလွတ်ခြင်းလို့ဒုက္ခကုသိုလ်ကောင်းမှုဖြစ်တာဝကကျွတ်ခြင်းလို့အော်လက်ရှိကဏ္ဍဥနာတိငောက်ကဖြစ်ပြနှိစ္စခံရတဲ့ဝိပါကဝကြီးပါလားလို့တည်လိုက်တော့မတည်တဲ့အဝိဇ္ဇာလေချေဘုံမလူကျင်တဲ့တဏလည်းချေဆွဲလက်နဲ့ဥပါဒဏ်လည်းချေအဝိဇ္ဇာတဏဥပါဒဏ်ဆိုတာဝိနည်းကြည့်ပါဝိလည်းကိလေသာဝအဝတ္တံကိလေသာဝကိလေသာဆိုတာကမြင်မှန်းချောင်းကိလေသာကဘာလဲလဲကိလေသာဘုရားမှာမတ္တစာမတိပဲနဲ့ပြုရတာတစ္ဆာမတိတဲ့အဝိဇ္ဇာဟောလက်ရှိခန္ဓာဥနာတိမောပဝိပါကဝကြည့်လို့မတိတာကအဝိဇ္ဇာအဝိဇ္ဇာဝိနည်းကြည့်ပါဝလည်းကိလေသာဝမတိပဲနဲ့ဟောပုံဒီကလိုချင်တာကတဏ္ဍာမယမင်းဆွလနာကဝိနည်းကြည့်ရပါဝလည်းကိလေသာဝဘဏ္ဍပါဘောမပြောပါလေတော့အဝိဇ္ဇာကိလေသာဝဉ္ဇဉ်ဘိနမှာဘာဝတ်တဲ့လဲကာမကာမဆိုတာကအလောကာမဆိုပါလေလေဟောဘာလွတ်တယ်လဲလို့မြင်ရတော့ကုသိုလ်မလာရင်ပုံညာပိသင်္ခါရဒါကအကုသိုလ်အပုံညာပိသင်္ခါရဓမ္မမိယာကြောင့်အာမေသာပိသင်္ခါရသင်္ခါရဘယ်လိုမျိုးလဲဟောဒါသင်္ခါရ၃မျိုးကိုဒီကာယမှာဝစီကံနောက်ကံတယ်တော့ဝိညာဉ်ကြီးတော့ဘာဝတ်တဲ့လဲကာမသစ္စာမတိတဲ့အဝိဇ္ဇာကကိလေသာဘောပြုလုပ်တဲ့သင်္ခါရကကာမဘောဒါဖြင့်ကိလေသာကညင်ဝမ်းချောင်းကာမကအလောကိလေသာကညင်ဝမ်းချောင်းကာမကအလောပေါင်းလိုက်တော့ညင်ဝမ်းချောင်းကာမသစ္စာနဲ့ကြည့်တော့ဗာသစ္စာဘုရားသစ္စာဗာသစ္စာလည်းဟဲ့ဘုရားသစ္စာဘယ်အတိတ်ကကိလေသာဝင်ကာမဝတ်တည်လောက်ကလောက်ကိုင်းအခုတော့ဝိပါကဝခန္ဓာလေးမြင်အောင်လားဟောဗာသစ္စာပါလေတဲ့ကအခုလည်းသစ္စာပွားတယ်လို့အခုကသစ္စာရပါတယ်။ဒီဒီဘဝမှာဒီလိုတရားမျိုးတွေမနာဘူးဆိုရင်ခရီးရှိမှကုသိုလ်ကောင်းမှုပြုတော့မှတကုံပုတ်ကမလေးပါဘေးရည်ရည်ရာဓာတ်ရိုက်တတ်စေအင်းအန်လက်ဘောခနဲ့လေးနဲ့အောင်အောင်ကာတာမန္တန်နေနဲ့ဟောပွားရရတဲ့ဒီဘဝရရဆွေးဆွေးလက်လက်ရာလူတို့ပြားစေ
အနာရှိကြတဲ့စာတိအပြည့်မောဗျာယောဂီတွေရဲ့အာယုံ၅ပါးကာမဂုဏ်တွေနဲ့ဘုံဘဝတွေဆုတောင်းပြီးတော့လုံနေပြီဆိုတော့မှဘာဝတ်နဲ့ဘာဝပေါင်းလို့တာလဲပြိတာဝတ်နဲ့ကာမဝပြိတာဝတ်နဲ့ကာမဝပေါင်းလို့ပြီးဘာသစ္စာပွားလဲဘာသစ္စာပွားဘာသစ္စာပွားအနာကဘာသစ္စာပြန်ရလဲဘာဝတ်ချင်းနဲ့ပြန်တွေ့ဘာသစ္စာပွားနဲ့ပြန်တွေ့ရှင်းမလားအဲ့တော့နောက်အနာကဝိပါကဝဒုက္ခသစ္စာကလွတ်မြောက်ခြင်းနဲ့ဆိုရင်လက်ရှိဒုက္ခကိုသိဖို့မလိုဘူးလားဟုတ်ပါဘူး။ဒါကြောင့်ပြုစေခြင်းကကိုယ်ခန္ဓာဉာဏ်ဝါစုဆိုင်ဆွဲဉာဏ်တော်လျင်တဏှာဝေရလျင်ဒုက္ခပဲခန္ဓာပြတ်ွယ်ဒုက္ခဆက်ဖြစ်ပြရှုမြင်တော်ရဲ့ဖရာလူလူတော်မှာတည်းဒီလက်ရှိခန္ဓာအောနာဒီမောကဖြစ်ပြမစ္ဆက်ခန္ဓာဒီဝိပါကဝဒုက္ခသစ္စာကြီးကိုကိုယ်ပိုင်ဉာဏ်ဖြင့်ကိုယ်တိုင်သိသိဖြစ်ပါ၍တိလိုက်တော့နှိစ္စခံရတဲ့ဝိပါကဘာခန္ဓာကြီးကဘာသစ္စာဘုရားသစ္စာတိတဲ့ဉာဏ်ကဘုရားသစ္စာပြန်သွားတဲ့ကိလေသာဝကံအဝတ္တေကဘုရားသစ္စာသမုဒယမှာချုပ်ကနောင်ဝိပါကဘာဒုက္ခသစ္စာရစရာလုံးမလားဘုရားနောင်ဝိပါကဘာဒုက္ခသစ္စာတို့ရဲ့ချုပ်ရာမြင်ရာသိညာကဘုရားသစ္စာဟောသစ္စာဖြစ်နေချေသစ္စာမတိပဲလုတ်တဲ့ကုသိုလ်ကဒါညင်ဝမ်းချောင်းအလုပ်လုပ်နေတာသစ္စာတိတိလုတ်တဲ့အလုပ်ကဖြူစင်ချောင်းအလုပ်ကိုလုပ်တာသစ္စာမတိပဲလုတ်တဲ့အလုပ်ဒီစင်ရဲချောင်းအလုပ်သစ္စာတိတိလုတ်တဲ့အလုပ်ဒီချမ်းသာချောင်းအလုပ်သစ္စာမတိပဲလုတ်တဲ့အလုပ်ဒီဝိလေချောင်းအလုပ်သစ္စာတိတိလုတ်တဲ့အလုပ်ဒီဝတ်ကျချောင်းအလုပ်ဝတ်ကျချောင်းအလုပ်ဒုနိုင်မှာဒီအလုပ်ဒီညာတော်အလူဖြစ်တော်ကြောင့်ဝိကျုလူတံအမြတ်စွာနဲ့ရှင်ဝရှင်လားဒါကြောင့်ဝိကျုကလူတန်းဆက်ကပူဇော်ရေးဆက်သွန်ချအမြတ်တန်တို့ကြပါဆိုလို့တိုက်တွန်းရင်နိုင်စေသွားလို့တော်ကြအောင်ဆိုဗျာဤကာမုကံဤကာမုကံစေတနာတိစေတနာတိသစ္စာတိသောသစ္စာတိသောဩတိညာတိဩတိညာတိအာတိသောအာတိသောသောကံတိသောကံတိယမစေတတိယမစေတတိဟောဘေးအနောက်ကအနေနဲ့လက်ဥပဲခြေထားလိုက်ရတယ်ခင်ဗျလက်ဥလေးပဲခြေထားပြီးလိုက်နန်းနန်းကနေပြီးတော့ခါကြဘူးတော့ဆူစီယာတန်တာဥစ္စေနတာစုကလည်းကမဥယင်ပရိဒါဟာနဲ့ကိုယ်ပါဆိုရအဝရကဒါကလည်းနပင်းပေါ့နော်တကယ်ကဲအလလာတို့ကအာအာ
နဲ့ဒီကမိမနာရကြတာဥတ္တရှင်ဥကြည်ဘယ်ရန်တော့အာရစီရင်ဥတ္တချတ်တခန်ဆန်းကြီးမိသားစုလက်ကုမြေနဲ့ရန်ကုန်မှာသစ္စာဉာဏ်မဟာသနာဓမ္မဗိမ္မာန်တိုင်းပြည့်မြောက်ရတဲ့မာတိဒီလိုချက်တဲ့တရားမှာကုမူလာရည်ပြည်လိုင်းမာရန်အဘိကောယာဘာလူဘာလူဘာလူဆက်လက်ပြီးတော့ကွလွန်လူမိမမြတ်ရဥ္စံမြိုင်ကျော်စင်ညာဥညာတိညာလောကကြီးတော့ကန်ဆန်းဝင်မိသားစုဒါပင်လည်းလက်ကုမြေရာဘာမင်းသစ္စာဉာဏ်တမဘိမှန်တော်ကမတိတို့ချက်တဲ့တိတ်တံဘာကိုမြို့လာပါတယ်ဘာလုံးလုံးပါမင်းလာတော့မင်းတို့ကစားလို့အားရသမီးကြီးတော်မြတ်မြတ်သိစိနိုင်တရားရောင်းဝင်မိသားစုများကနေပြီးတော့မှသစ္စာဉာဏ်မဟာရဏဓမ္မဘိက္ခန္တပြုမြတ်ရဲ့မတ္တိတဲ့တသိဉ္စတံဟာဂုံပြူလာရရင်ပြိမ့်နေမှရပါကြပါအာ
ကဲအားလုံးလက်ဆက်ကြအောင်နော်ဧကာမုတ်ကံဧကာမုတ်ကံစေတနာတိစေတနာတိသစ္စာတိတာသစ္စာတိတာဘောဓိဉာဏ်ဤဘောဓိဉာဏ်ဤအာတိတာUtai Shri Uji Dwarha
ဒီကောင်းတော့ဝိနေ